ဒီနေ့ကဘာလဲဆိုရင်29ရက်နေ့ဩဂတ်2024ဘာနေ့လဲဆိုရင်ဒီနေ့ကကြာတာပတိနေ့ရှိပါတယ်ကလေးရဖျားနေတာတော့3ရက်ရှိပြီဒါပေမဲ့ဖျားနေပြီမဲ့အများနဲ့ဖျားနေရတော့မဟုတ်ဘူးကောင်းနေတဲ့အချိန်လေးတွေလည်းကောင်းနေတယ်ဒီနေ့မနေ့ကျတော့ကလေးရတဲ့ချောင်းရမ်းဆိုးနေပြီတဲ့စေကန်းတော့ပြရင်လည်းဆောက်တော့ပြရတဲ့စေယုံတော့ပြတဲ့ရင်လည်းတော့ပြရတဲ့အဲ့ရရှေ့ရမတိုင်ခင်ကဒါဟိုးစာဗီဒီယိုရီကော်ဒင်းနဲ့တင်ထားပါတယ်။ဘာလဲဆိုသူတို့လူနှစ်ယောက်ပေါ့နော်။ဦးမြင့်ဆွေဆိုရဲ့လူကဦးမြင့်ဆွေဆိုရဲ့လူကနေပြီးတော့အဖေကိုလောက်ခေါ်ပြီးတော့ဖုန်းနံပါတ်တစ်ခုပေးရလေ။အမ်ဆလင်းအားဆိုပြီးပြောတယ်လေ။သူတို့ပါဇက်ထဲအပြောပဲရှိတာဒါပေမဲ့ကိုကမထင်ပါဘူး။ဘာလဲဆိုရင်စေယုံစေကန်တော့ပြဘူးလေကျမ။ရန်ကုန်စေယုံကြီးကလေးစေယုံကြီးကိုအမြဲတော့ပြရတယ်ကလေးတော်ဆိုရင်ရန်ကုန်ကစေးစေးုံယူသွားတယ်။သွားလိုက်လို့ရှိရင်ပထမကတော့ဆရာဝန်မတွေကဒီတိုင်းရိုးရိုးဆရာဝန်မတွေ။ဒါပေမဲ့နောက်ပိုင်းကျတော့ဆရာဝန်မတွေကကိုယ့်ကိုသိနေတဲ့ပုံစံမျိုးနဲ့စကားပြောလာတဲ့ပုံစံလေးရှိတယ်။စကားပြောရအောင်ဆိုကိုပြောတဲ့စကားတခုမှဟိုးစာပေါ့နော်။အဲជីတာလို့လှောင်းတာလို့ပြီးသွားလို့ရှိရင်စကားကိုပြောမယ်ဆိုကလေးဘယ်လိုဖြစ်လဲဆိုရင် history main နေတဲ့အချိန်ကိုကဒီတိုင်းရိုးရိုးလေးပဲဖြစ်တဲ့ဟာကိုပြောပြတာ။ဒါမဲ့သူတို့ကကြိုတင်နေပြီးသားပုံစံဖြစ်နေ။အာလှုပ်စားရတဲ့ဘောလှုပ်ထားတဲ့ဘောမျိုးပေါ့နော်။ပြီးတော့ကျမတို့တခါဆေးရုံတက်ရတဲ့ကလေးလေးကိုအင်းနဲ့မျက်လုံးကိုကြည့်တယ်မျက်လုံးကိုကြည့်တယ်သူ့မျက်လုံးကိုကြည့်တယ်သူ့မျက်လုံးကမမှန်ဘူးတဲ့မူးမမှန်ဘူးတဲ့ဆေးရုံတက်ခိုင်းတဲ့အဲ့လိုပြောတယ်။ကလေးမျက်လုံးကိုကြည့်တော့လေကလေးမျက်လုံးကဒီတိုင်းရိုးရိုးလေးပါပဲ။ဘာမှမဖြစ်နေဘူး။ဒါမဲ့အဲ့ဒီအချိန်ကကိုယ့်ကိုကြည့်နေကိုယ့်ကိုဟိုးစာလှုပ်နေမှမသိလိုက်ဘူး။ကိုယ့်ကိုဒုက္ခပေးနေမှမသိလိုက်ဘူး။အဲ့နဲ့ကျမတို့ဆေးရုံ၃ရက်လောက်တက်လိုက်ရသေးတယ်တက်လိုက်ရတော့ကျမကဟိုဥစားလူနာဆောင်အဖြစ်နေရပါပေါ့နော်အဖေမေလို့ဆောင်ပေးပါဆိုတော့ငါတို့မဆောင်နိုင်ဘူးတဲ့အဲနင်ပဲဆောင်ရမယ်ဆိုပြီးတော့အတင်းပဲဆောင်ခိုင်းနေပေါ့နော်အခုတော့ကလေးကဖျားနေတယ်ကျမဆေးရုံဆေးကန်တော့ပြဖို့အတွက်ကျမစိတ်ကူးမရှိဘူးဘာဖြစ်လို့လဲဆိုကလေးကဖျားကျင်တဲ့အချိန်ဖျားတယ်မဖျားကျင်တဲ့အချိန်မဖျားဘူးအဲ့လိုပုံစံကြီးဖြစ်နေကျမတို့ကိုအဲ့လိုဆေးရုံဆေးကန်တော့ပြပြီးတော့သူတို့ကနောက်ကနေပြီးတော့ဒီဆရာဝန်တွေဟိုအဲဒီလူကလေးကိုတွားပြတဲ့အချိန်မှာလူကြီးကိုမဟုတ်မမှန်နဲ့ဟိုဥစားတွေအဲဟိုဟာကြည့်ဒီဟာကြည့်ဟိုကောမန့်ပေးဒီကောမန့်ပေးအဲ့လိုပုံစံမျိုးနဲ့လုပ်နေတာတော်တော်လေးတော့ကြာနေပြီအာပြောချင်တဲ့တော့ကလူကောင်းတစ်ယောက်ကိုပုံစံမျိုးစုံနဲ့လုပ်တယ်ပုံစံမျိုးစုံနဲ့လုပ်တယ်ဥစားပေါ့ကတ်တချက်ပေါ့ကတ်တချက်ပေါင်းမျိုးစုံနဲ့လုပ်တယ်ပြီးသွားလို့ရှိရင်ဆွဆွဲချက်ပေါင်းမျိုးစုံနဲ့လုပ်တယ်ဒါဖိနှိပ်ခြင်းရဲ့တစ်ခုပဲပေါ့နော်အဲလူကောင်းတယောက်ကိုအဲ့လိုလောက်တာအရင်သိတာလုံးတော့ဟိုဥစားပေါ့ယူနေတဲ့လူကြရင်တော့သိချင်မှသိပါပေါ့နော်ပါတာမန်လူတယောက်ကတော့သိတာပေါ့နော်ဒါ sensitive ဖြစ်တဲ့လူလည်းမဟုတ်ဘူးဆိုတော့လေကိုကစောင့်ကြည့်နေရပေါ့တတိထားပြီးတော့ကြည့်ကြည့်နေရပေါ့နော်ကို့ကမှဒါဘာဖြစ်လို့လောက်တာလဲပေါ့အဲ့လိုမျိုးပေါ့နော်အဲဒီလိုမျိုးပေါ့အဲ့လိုမျိုးပေါ့သူ့မျက်လုံးကိုကြည့်တယ်သူ့မျက်လုံးကိုကြည့်ဆိုပြီးတော့ကျမကကြည့်လိုက်တော့ကလေးမျက်လုံးကဒီတိုင်းလေးပဲရိုးရိုးလေးပဲကောင်းကောင်းလေးပဲအားရဲဆေးဟုတ်တက်ခိုင်းမှရမယ်ဆိုပြီးတော့ကလေးကိုစမ်းလည်းမစမ်းတောက်ပဲနဲ့ကလေးရန်ကုန်ကလေးဆေးရုံကြီးမှာတက်ခိုင်းလိုက်တာအရင်ကသူတို့ကဘာလဲဆိုရင်ကလေးကိုတာဂက်ထားတာမဟုတ်ဘူးကျမကိုတာဂက်ထားတာကျမကိုဒုက္ခပေးချင်တာအရင်ကကျမကိုပြောရမယ်ဆိုရင်အဲယူမပုံစံဖြစ်အောင်လုပ်တာပြောရမယ်ဆိုမရှိတဲ့ဟိုယောဂမဖြစ်ပဲနဲ့ဆေးရုံလာပြတာလို့ယောဂတကယ်မရှိပဲနဲ့ဆေးရုံလာပြတာဆရာဝန်မကဘာလဲဆိုရခိုင်ပြည်နယ်ကနန်းစီဒီယန်နဲ့တူရဲ့ဥစားပေါ့နော်ပြောင်းလာတဲ့ပုံစံမျိုးအတန်ဝဲဝဲအရင်တော့ကရန်ကုန်ကလေးဆေးရုံကြီးမှာထိုင်နေတူရဲ့ကျမကသိပြီးသားလေအဲကလေးကိုဟိုးမွေးကနေရပြလာဆိုတော့အရင်မကြည့်ရင်မလာနဲ့တဲ့အရင်မကြည့်ရင်မလာနဲ့တဲ့အရေးကြီးမှလာတဲ့တရေရှင်ရင်မှဖြစ်နေရမှာမဟုတ်တာလေခမရကလေးရတဲ့ဒီလောက်ကောင်းနေရပဲတဲ့တောင်းတောင်းမီတဲ့ပြေးလွှားဆော့ကစားနေရပဲတဲ့အိုးစားတဲ့ဒါကတဲ့ဖျားနေရမှာမဟုတ်တာလေမလာနဲ့တဲ့ဘာဖြစ်လို့လဲလာရလဲခောက်တော့ခောက်ခဏခဏတဲ့ဒီဆေးရုံဆေးရုံကောက်လာလာမြကောင်းနေထင်းလို့လားဆိုပြီးအဲ့လိုမျိုးပြောဘူးတဲ့ကျမဟိုးစာကျမကိုအဓိကဗာလဲဆိုဆရာဝန်နေနဲ့ပေးတွေ့မယ်ပေးတွေ့ပြီးတော့သူတို့ကောက်ကိုသူတို့မှတ်ချက်ပေးမယ်မှတ်ချက်ယူမယ်ပြီးရင်လက်မှတ်ယူမယ်လက်မှတ်ထိုးမယ်ပြီးသွားလို့ရှိရင်သူတို့ရောက်စေခြင်းနဲ့အတိုင်းဖြစ်အောင်လုပ်မယ်အဲအဲ့လိုမျိုးတွေရှိတယ်အဲ့လိုအကွက်တွေရှိတယ်ဗာဖြစ်လို့လဲဆိုတော့သူတို့ကဟိုးစာပေါ့နော်ပြောရမယ်ဆိုရင်
ဝင်ကြီးဌာနတွေကိုအဲ့လိုမျိုးပတ်စံပေးပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်လောက်လိုက်တဲ့ဟာတွေရှိတယ်အဲ့လိုအကွက်လေးရှိတယ်အဲ့ထင်ကြတော့ကျမကတော့ဒီတစ်ခါတော့ကလေးဖျားတော့ဖျားနေတယ်ကျမစေကန်းစေယုံသွားမပြဘူးသွားပြဖြစ်ရင်လည်းကျမမသွားဘူးဘာဖြစ်လို့လဲဆိုတော့ဒီတစ်ခါတော့မလိုက်တော့ဘူးဘာဖြစ်လို့လဲဆိုရင်ကိုယ့်ကိုတာဂတ်ထားနေတဲ့အချိန်မှာကလေးကိုဟိုပြောရမယ်ဆိုရင်ကလေးကိုထိအောင်လုပ်ပြီးတော့ကိုယ့်ကိုတာဂတ်ထားပြီးတိုက်ခိုက်တာဖြစ်နေတော့ကျမမသွားတော့ဘူးဒီနေ့ကလေးတော့အခုပါရာစီတမောတိုက်ထားတယ်ပါရာစီတမောကတော့အဖျားကျစေပေါ့နော်ဗာမီတွန်တော့တွဲမတိုက်ဘူးပါရာစီတမောပဲတိုက်ထားတယ်အဲကလေးကဖျားတက်လာပြီးတော့ချောင်းနေတဟုတ်ဟုတ်ဆိုအခုကြောင့်မဆိုးတော့ဘူးအာဗာလဲဆိုသူတို့ကနှစ်ရက်လောက်စောင့်ကြည့်နေတာအာကျမကိုပြောနေတာဒီတော့ကလေးအားနဲ့ဟိုဥစားတဲ့ဟိုချောင်းဆိုးနေတာတဲ့စေးကန်းလို့စေးယုံလို့တွားပြပါလားဆိုရဲစကားတော့ပြောလာပြီဒါသူတို့ရဲ့ညွှန်ကြားချက်ပေါ့နော်သူတို့လှုပ်စေခြင်းတဲ့အတိုင်းတော့โอ้วินว้าอองโลตูโลเล่ไปไม่ย่าย่าอองโลเล่ไปเจ้ามาโลมีตาซูว่าบาจังเอาล่ะที่ทุกข์ไปคันเนี่ยแหละเจ้ามาน้ําไม่เหลวซึ้งซ่าโลไม่อยากตูเมียตูเมียโหแล้วโค้พี่ก็แล้วเจ้ามาโลจี้บัวล่ะไม่รู้อเปเมโลส่วนยินตูโลกว่าโกจู้ซ่าพี่ก็จี้บัวล่ะตูเมียดิไอ้นี่ในเฉยมาโอ้สาขนานตาတွေကိုဖျာပုံကနေလာတဲ့စိတ်ကနေဆိုင်တဲ့ဟို3-4နာရီလောက်ကိုအလုလုရတာအများကြီးအလုလုရတာခနန်းတာရေးသွားယူသွားထုတ်ပြီးွားလို့ရှိရင်ခနန်းတွေကိုတနေကုန်ကြိုးချီ export သူကသူတို့စ조사ပြီးတော့သူတို့ဟိုစာဖြစ်လာတာပြောရမယ်ဆိုជីပွားလာတာជីပွားလာတဲ့အချိန်မှာဒါဟိုစာပစ္စည်းကိုလိုချင်လို့ပဲလောက်တာလားဘာလားတော့မပြောတတ်ဘူးတာသမီးတွေဆိုရင်လည်းစာကျိုးစားဖတ်မှတာသမီးတွေကသူ့ဟာသူပညာကကောင်းလာလေအာဟိုဥစားငါတို့ကောင်းအောင်ထားပေးလို့တာသမီးတွေဟိုဥစားဆေးချောင်းတက်ရလို့ပါလို့မဟုတ်ဘူးအဓိကတာသမီးတွေလိန်မာလို့သူတို့ကောကိုဆရာဝန်ဖြစ်သွားတာအငယ်မလေးဆိုရင်သူ့ဟာသူလိန်မာလို့စာကျိုးစားလို့ဆရာဝန်ဖြစ်သွားတာလေမလိန်မာတဲ့တာသမီးတွေလည်းရှိတာပဲပြောရမယ်ဆိုချမ်းသာတယ်ကြီးကြီးတက်နေတဲ့ဟာစစ်ဘုတ်ချုပ်တွေထဲမှာလည်းရှိမှာပဲအိုးစားဘယ်သူမဆိုရှိမှာပဲမိသားစုထဲမှာချမ်းသာတိုင်းပညာတတ်တာမဟုတ်ဘူးတာသမီးလိမ်မာလို့ပြန်တာသမီးကပညာတတ်ကြီးဖြစ်တာလေတာသမီးဆုံးနေလို့ရှိရင်ဘလောက်ချမ်းသာတာအိုးစားဟိုသူကိုယ်တိုင်ပညာနဲ့မတတ်ဘူးနိုင်ငံသားလည်းတော်ဘူးမှလည်းမဟုတ်ဘူးအိုးစားရင်ကျေးမှုရှိမှလည်းမဟုတ်ဘူးလေဟုတ်တယ်မဟုတ်ဘူးလားတာသမီးကဘလောက်ပဲမြင့်တင်မြင့်တင်ပေးဘလောက်ပဲဟိုစားထောက်ပံ့ပေးပေးမယ်လိမ်မာရဲ့လူကလိမ်မာတာပဲမလိမ်မာရဲ့လူကမလိမ်မာဘူးလေအဲ့ချိန်ကျတော့ငါလှုပ်ထားပေးလို့ဟိုတာသမီးကဒီလိုနေလို့ကကောင်းမွန်နေရတာမဟုတ်ဘူးတာသမီးစူးစမ်းမှုလည်းပါတယ်မိဘစူးစမ်းမှုလည်းပါတယ်မိသားစုတစုကအခုကဟိုဥစားတာသမီးတွေကဘလောက်စူးစမ်းဒီအိမ်ကလုံးဝတက်လာတာမရှိဘူးဘာဖြစ်လို့လဲဆိုတော့အိမ်ပေါ်မှာအများနဲ့တွေ့တာနှလုံးထီသုံးလုံးထီချဲထိုးတာဟာစာရွက်တွေတွက်တာတွေအကုန်တွေ့ရတယ်အဓိကအဲ့ဒီအဖေမေလို့ကတော့နှလုံးထီသုံးလုံးထီကိုတော့ special လောက်တာတော့သိတယ် special ထိုးတယ်နှလုံးထိုးတယ်သုံးလုံးထိုးတယ်ဒိုင်မဲလုံနေရလားထိုးနေရလားဒါမှမဟုတ်လို့ရှိရင်တကယ်ဟိုဥစားမိဘအရင်လားဘာလားဆိုတာစမ်းတေချာထဲထဲဝင်ဝင်ကြည့်မှပဲဒီမှာဒါပေမဲ့ကိုယ်တော့မကောင်းနေရတော့အမှန်ပဲဘာလဲဆိုရင်ကလေးကိုကြတော့ကောင်းပြတယ်မွေးထားတဲ့အမေဖြစ်တယ်ကျမပေါ်တော့လုံးဝမကောင်းပါဘူးရှင်ဒါမှန်တိုင်းပြောတာပါ။အော်တယ်ဆဲတယ်ငေါက်တယ်။ဒါကလည်းပြောရမယ်ဆိုအာနာသိမ့်ပြီးနောက်ပိုင်းမှာမှဖြစ်လာတဲ့ကိစ္စပါ။အာနာမသိမ့်ခင်ဒီမကလေးမွေးကနေကဘာမှပြဿနာထွတ်ထွတ်ထူးထူးကြီးကြီးမားမားရဲ့လို့မရှိခဲ့ဘူး။ဘာဖြစ်လို့လဲဆိုအဖေမေလို့လည်းပြောခဲ့တယ်။အာဒီကလေးကိုမွေးမယ်။အဖေလို့ကပြောတယ်မွေးလို့ရတယ်။ကလေးနဲ့နင့်ကိုအတိမတ်ပြုမယ်။ဘာဖြစ်လို့လဲဆိုတရုတ်ဖြစ်တဲ့အတွက်ကလေးကလည်းယောက်ျားလေးဖြစ်တဲ့အတွက်သူတို့ကယူခြင်းနဲ့လိုခြင်းနဲ့လိုခြင်းတော့ဒီကလေးကိုငါလို့အတိမတ်ပြုမယ်။ဒါပေမဲ့ကလဩစာတခြားလူတော့မပါလာစင်နဲ့လို့ပြောထားတဲ့စကားတခွန်းရှိတယ်။အဲ့ဒီဟာကြောင့်မဟုတ်လို့ကျမလည်းပြန်ပြီးတော့အဆက်အသွယ်မလုပ်ဘူးကလေးအဖေနဲ့။ဒါပေမဲ့အခုတော့ပြန်ပြီးတော့အဆက်အသွယ်လုပ်ရမယ်လို့တော့ကျမထင်တယ်။ဘာဖြစ်လို့လဲဆိုတော့ကလေးကိုမှတ်ပုံတွေလုပ်တဲ့အချိန်ကျရင်မိဘနေရာမှာကျမရဲ့သူ့ရဲ့နာမည်ကိုဂျူသုံးခြင်းတယ်။ဘာဖြစ်လို့လဲဆိုကလေးကမိမရှိဖမရှိနဲ့မွေးလာတာမဟုတ်ဘူးဆိုတော့လေ။အားကြောင့်မဟုတ်လို့ပြန်တော့ရှာလိုက်မယ်ပြန်ရှာပြီးတော့မှဟိုဥစားကလေးအဖေနေရာမှာသူ့ရဲ့နာမည်သုံးလိုက်မယ်အဲ့လိုမျိုးတော့စဉ်းစားထားတယ်ဆယ်နှစ်မှပုံတင်အတွက်မလွယ်ပါဘူးကို့ကိုပြောရမယ်ဆိုရင်စေယုံစေကန်သွားစေခြင်းလို့ရှိရင်ကလေးအဖျားပြီကလေးကဖျားပြီအဲ့လိုပုံစံဖြစ်နေတာ
ก็เลยอะไรพี่บีโซยังอ่ะอาจีเจพี่ได้ปองเดมอยู่พี่ได้เออโอซาพี่ด่านาดาพี่ว่าลูกชิ้นเสียงยาววาเปียนลูกชิ้นแล้วก็เลยอะโอซาท้องน้องมีเจ้ามันเนี่ยก็เลยลิพี่นี่พี่ยังอารมณ์อยู่ลิลิสีดอกลิอ่ะมาตัวเราอู้ดีเด็กขาเราโอซาดีใจเนี่ยโอ้พี่ยังปาราสีเดมอได้ไหมพี่ว่าลูกชิ้นตัวตัวพี่อะไรแบบพี่เลยส่วนตัวว่าแต่เช้าโอ้ยป่าเลยลูกตัวว่ามาแต่มาเช้าป้าพี่คนเลยสุดหรอเนี่ยสาวโบลงนี่นะเฮ้ยไอ้ลูกมีตัวโบมีก่อนเนาะเนี่ยโบลงนี่นะ sorry บาเซมีว่าลูกเนี่ยโบลงนี่นะป้าพี่คนเลยสุดก็เลยอะแล้วว่าโหสาวก้าวนี่เลยก็เลยอะโหสาวดีลงมีพี่เสียใจไม่ชิบูเนี่ยโอ้กว่ากูโหสาวมาก้าวลูกยอมไม่สุดเองใส่มันมาลูกบ่เนาะมันเป็นพี่ไหนเนี่ยโหสาวจะมาโหสาวยกอะไรลาบยาเนี่ยสุดไปปองใจมีพี่นั่นสิเดียนี่บอกยอมไหมสูยังกูกะเลยเสียอยู่มายักใครนี่ยักใครนี่ตั้งวัยเนี่ยเสียวันนี้ลูกเราดูดูกว่ากูเปล่าแบบทำแม่เสียวันห้องมาห้องดอกรู้มาไม่ตีกูแล้วไม่ตีทำแม่ตุลูกเรากูต่อข้ากันนานาตีนี่เอาตีเลยสกัดคงเปล่าใจชี้เจเจเนี่ยหลังเนี่ยลูกเย็นเนี่ยลูกเราสีเลยไปยอมไหมสูเสียวันเอ็ดติกไม่สิวบ่เนาะเสียวันเอ็ดติกะชี้เจเลยเลยมาเลยพี่ว่าลูกเย็นเสียโอ้ลูน่าเอบอเปชันเอบอโอคิวไซเต้พี่ว่าลูชินลูยินเจ้ไต้หวันอ่ะลาได้ปองใจเลยบ่เนาะตูรัวจะเอติกเลยไม่ใช่ทายไอ้ชีดาวอีทาวพี่ว่าคงมาชีดาวอีทาวทาวพี่ว่าอารมณ์อยู่ทายนารู้บ่าลูชีเลยอารมณ์อยู่เอติกไม่เจ้าบ่เนาะเก๋จะเรียกเราหงมาไอ้เนี่ยบ่าบีนายสักช่างนักสักกูอยากออกกัน